ကဲအခုဤရောက်ရှိတဲ့နေရာကတော့ဇီထောက်ပွဲမှာဖြစ်ပါတယ်ရှင်နော်ဇီထောက်ကောပတိုနာဘက်မှာဖြစ်ပါတယ်ဒါကတော့ BC ရှစ်မှာဖြစ်ပါတယ်ရှင်နော်ကဲဤလာကြည့်တာဘာဖြစ်လို့လဲဆိုတော့ဇီထောက်ဝမှာတနေ့နဲ့တနေ့တို့ခရစ်မတ်အချိန်မှာဆိုရင်ပေါ့နော်တို့ပြည့်စီတာခရစ်မတ်ဖရီတို့ပြည့်တာတနေ့လုံးဝကိုမတူဘူးနော်အရန်ရေခုန်တယ်ဒီနေ့မှာတို့တွေဘာတွေပြင်ထားပြီးလဲပေါ့နော်အခုချိန်မှာတို့တွေဘာတွေပြည့်စီပြီးလဲဆိုတော့တစ်ချက်လောက်လာကြည့်ရအောင်နော်ဒီနေ့ကတော့17လပဲပေါ့နော်ဒီနေ့က17လပဲ18ရက်နေ့မှာလာကြည့်ဖြစ်တယ်ဘယ်အချိန်လာလဲဆိုလာတဲ့ချိန်က2နာရီခွဲ3နာရီတော့ပေါ့နော်လုံးဝနေမပူနော်လုံးဝအစီပြည့်တယ်ဓာတ်ပုံရိုက်တာလည်းအရင်မိုက်တယ်ပေါ့နော်နောက်တစ်ခုကဒီအချိန်တော်မှပေါ့နော်ဒီအချိန်တော်မှတော်တော်လူများနေပြီနော်ညနေပိုင်းဆိုရင်ဘလောက်တော့များမလဲရောက်တာက2နာရီ3နာရီနော်2နာရီကျော်3နာရီလောက်ဖြစ်တယ်နော်ဒါတော့မှလူတော်တော်လေးများတယ်နော်ဒါကတော့အနောက်ပိုင်းမှာပေါ့နော်ဒါခလေးဆော့တဲ့နေရာလေးဖြစ်ပါတယ်အရင်လာတယ်ဒီနေ့ကတော့အထင်ပေါ့နော်ဒီနေ့ကတော့ရေခဲမဘာရေခဲမလဲဆိုတော့အဲ့ဒီငငယ်တော့ကြီးဖြစ်တဲ့အဲ့ဒီအယုံပေါ့နော်သူတို့ခေါ်တာကအဲရိုဆာလာအဲ့ဒီကလည်းဘာလဲကတ်တိုမကြီးဖြစ်တဲ့အတွက်ခေါ်မထီဘူးပေါ့နော်အဲ့ဒီအယုံမလေးပုံစံသူတို့ပြထားတာဖြစ်ပါတယ်ကဲဒါကတော့ဈေးတဲ့မှာပေါ့နော်ဒီမှာခရစ်မတ်ပေးလေးတွေဖြစ်ပါတယ်အရေးချစ်တဲ့ကလေခရစ်မတ်ပေးလေးတွေတွေ့တဲ့ခါကျရင်လုံးဝအရင်ကိုစိတ်ချမ်းသာပါဒီမှာတို့ဆိုင်လေးတွေလောက်ထားတာအရင်လာတော့နော်နောက်တစ်ခုကလေဒီအရက်ကိုအရက်တဘောကျခေါင်းအကြီးဖေမဲ့ဖေရသေးတယ်လူကအကောင်သေးလို့အုံနောက်တော့ကြီးမဲ့ပုံစံပဲဒီမှာတို့လောက်ထားတာလေဒီတလန်းလုံးနော်ကြည့်တာကတို့ဘယ်လိုပုံစံပြထားလဲဆိုကတ်တိုးတွေကအိမ်လေးတွေပေါ့နော်ဒီမှာကြည့်တို့ဒါကော်ဖီဆိုင်လေးတွေတို့လောက်ထားတာချစ်စရာလေးနော်တဲ့အိမ်ဓာတ်ဖို့ရိုက်လို့ရတာအရင်ချစ်စရာကောင်းတယ်နောက်ပြီးတော့မုတ်ဆိုင်လေးတွေပေါ့နော်ဒီမှာခလေးကစားတဲ့နေရာ ADG ပုံစံလေးတွေအဲ့လိုစလာတို့ခေါ်တာမသိဘူးအဲ့ဒီအယောင်လေးတွေလေးရှိတယ်ဒီနေ့တို့ပြထားတာအဲ့လိုမျိုးပုံစံပြီးခဲ့တဲ့နေ့ဘာလဲလာပူလာဘာလဲမသိတို့လောက်ထားဒီနေ့ကတော့ဒီအဲ့ဒီအဲရိုစာအယုတ်လေးတွေဖြစ်ပါတယ်ဒီမှာကျတို့အေလေးကအရဲချစ်စရာကောင်းလေနော်အေကတသေးလေးနဲ့အထက်မှာတို့ကဈေးရောက်တယ်နော်အထက်မှာဈေးရောက်တယ်ကိုဝယ်ချေမွေချေနေအေရပါမဝယ်ကဲတော့ပဲရှောက်ကြည့်ဒီမှာတို့ခေါ်တာအန်နာနဲ့အဲရိုစာဒီအယုတ်လေးတွေဖြစ်ပါတယ်တို့ပြထားတာနော်အရဲလာတယ်ကိုမသိရဆိုကိုကတော့ကဘာရဲရောက်သွားတယ်လို့ပဲအေလေးတွေဒီမှာကြည့်ပါဦးအထက်မှာလည်းဓာတ်ပုံဝေးရိုက်လို့ရတယ်သူတို့အထက်မှာလည်းဈေးရောက်တချို့ဟာကျတော့အယုံနဲ့ပတ်သက်တာတွေ AG တွေဘာညာတွေပေါ့နော်ဒါပေမဲ့အပြစ်မှာလည်းဒါပေါ်ရိုက်တော့ရတယ်သူတို့ဒီဇိုင်းလောက်ထားတာအရင်မှနေနော်မသိကတ်တိုထဲရောက်တယ်လို့အရင်လာတယ်နောက်တစ်ခုကပြောချင်တဲ့ဒီနေရာမှာလာမယ်ဆိုရင်တော့AG လေးတွေဆိုတောက်လေးကိုအခုရှင်မဒီထိုင်းနိုင်ငံမှာကတော့ဘရေးဥစားတင်နေတဲ့ဖြစ်တဲ့အတွက်လေနော်တို့အမေရောင်လေးတော့ဝတ်တာပုံများတယ်ဒါပေမဲ့အယောင်တောက်လေးဝတ်မယ်ဆိုရင်တော့ဓာတ်ဖို့ရိုက်တဲ့ခါအရေးပေါ်တယ်မမေလေးဆိုဓာတ်ဖို့ရိုက်တာမပေါ်ဘူးဒီမှာအထက်မှာတက်လာတို့စောင်းတယ်ဒီအယောင်မလေးပေါ့နော်ဒီရေခေါ်မတော့အဲ့လိုစလာမသိဘူးနော်ဒီရေခဲမရဲ့ပစ္စည်းပေါ့နော်အယောင်လေးတွေစောင်းလေးတွေတို့ရောင်းတာဖြစ်ပါတယ်အထက်မှာဝယ်ချေလို့ရတယ်မဝယ်ချေလို့ရပါတယ်ရှင့်တော်တော်များတယ်နော်ဒီမှာကျဲလူတော်တော်များနေပြီနော်ဒါကနေ့လယ်ပိုင်းနော်နေ့လယ်ပိုင်းတော့မှဒီတော်တော်များနေပြီဒါတော့မှတို့ပြေစီတာမပြီးသေးဘူးနော်ဟိုခရစ်စမတ်ပေးအကြီးတက်မှာဆိုတော့မှတို့ပေးမဝေသေးဘူးနော်ဒါတော့အပြေမှာပေါ့နော်ဒီမှာကျဲအေးလေးတွေကဘယ်လောက်ထိချစ်စရာကောင်းလဲဒီမှာကြည့်ပါဦးဓာတ်ပုံရိုက်တာဝါသနာပါတဲ့သူတွေအကြီးတောက်လေးကိုလာပြီးတော့ဓာတ်ပုံရက်လုံးဝမိုက်ရနော်ဒီမှာကျဲအေးလေးတွေကော်ဖီဆိုင်တွေဘာတွေညာတွေရှိတာပေါ့နော်ဟိုမှာတော့အဲ့ဒီခရစ်မတ်ပေးရောက်ဖို့အကြီးအတော်တော်လေးတွားရသေးတာပေါ့နော်ဒီမှာဒီကြားထဲမှာဆိုင်တွေပုံစံလေးလိုက်ကြည့်နေတယ်ပေါ့နော်အရေးချစ်စရာကောင်းပါတယ်ကဲလာလဲချင်းတဲ့သူတွေလာလဲလို့ရနေပြီနော်ဒါတော့မှဒီစီဘာလာမရောက်သေးဘူးနော်ဒီစီဘာလာမရောက်ဒီမှာကျသူတို့ခေါ်တာဂေါ်စီလာဒဲရိုဆောလာဒီပါအယုတ်ကတော့ပိုးကောင်းကိုပြေပိုးကောက်လာမသိဘူးနော်ဒီလိုမျိုးပိုးကောက်တွေ့လိုက်တာနဲ့ COVID-19 ပဲတတိရတယ်ဒီခရစ်စမတ်ပေးရောက်ဖို့ဒီမှာကျလူတော်တော်များနေပြီနော်ဒါကနေ့လယ်ပိုင်းပဲရှိရနေမပူနော်နေလုံးဝမပူဘူးရောက်တာက3နာရီ2နာရီကျော်3နာရီနေလုံးဝမပူအဲ့ဒီခရစ်စမတ်ပေးရောက်ဖို့အရေးကိုနော်ကတော်တော်လေးကိုလိုက်ရှောက်လိုက်ရသေးတယ်နော်လိုက်ရှောက်တယ်ဆိုတာဒီအယုတ်တွေလိုက်ကြည့်တာပါ
ဒီအယုတ်တယောက်ရှိမယ်သူ့ကောင်လေးတယောက်ရှိတယ်တော့အေးအယုတ်နဲ့ပတ်သက်လိုက်ဘာအယုတ်မှနာမည်ခေါ်မတဲ့ဟုတ်လားကတ်တော့ကရီတော်ရင်တော့မကြည့်တာဖြစ်တဲ့လေနော်အယုတ်နဲ့ပတ်သက်လိုက်ဘာအယုတ်မှခေါ်မတဲ့ဒီမှာထက်မှကျဲသူတို့ဈေးရောင်းနေနော်အထက်မှာကအယုတ်လေးတွေဝဲဝန်ယုတ်လေးတွေသူတို့အရှိမပြတ်ထားတဲ့သူတို့ပုံတိုက်သူတို့အထက်မှာရောင်းတယ်ပေါ့နော်ဝဲဝဲယုတ်လေးတွေခွေးအယုတ်လေးတွေဘာယုတ်ညာယုတ်ဘာယုတ်ညာယုတ်တွေပေါ့နော်အများကြီးရှိတယ်ရတော့ဝေကြီးလက်ထွက်လိုက်ဝေကြီးလက်ထွက်ဘာဝဲလဲဆိုဘာမှမဝဲဘူးဝေကြီးလက်ထွက်လိုက်ဝေကြီးလက်ထွက်လိုက်တဲ့ဖြစ်ပါတယ်ရှင်နော်ကဲလာလေချင်းတဲ့သူတွေစတင်လာလေလို့ရပါပြီရှင်နော်ခရစ်စမတ်နေ့ဆိုရင်ပေါ့နော်ဒီဇီဘာလဆိုရင်တော့ပုံပြီးတော့စုံမယ်လို့ထင်ပါတယ်ဒါတော့မှဒီဇီဘာလမရောက်သေးဘူးနော်လူလည်းများနေပြီတော်လေးကိုလည်းစုံနေပြီနော်တနေ့နဲ့တနေ့တို့မတူအောင်တို့ပြင်ဆင်တာအရင်ရိတ်ခုံတယ်အေးဘာရိတ်ခုံလဲဆိုတော့ဒီနေ့မှာတို့တွေဘာတွေများအထူးအစားပြင်မလဲပေါ့နော်ဒီမှာလာပြအရင်ရိတ်ခုံပါတယ်ဒီနေ့ကတော့ကတ်တိုးပေါ့နော်ကတ်တိုးကဘာတဲ့ရောက်သွားတယ်လို့ပါပဲတို့ရဲ့ပြင်ဆင်မှုအရင်ကိုသဘောကျတယ်ဒါကြောင့်နာမည်ကြီးတာကိုတို့ကအမြင့်အသစ်အဆန်းနေထွေနေပေါ့နော်ဒီမှာ kissမဲ့ပေခါရဲနဲ့ဆိုတော့ဟိုအထဲထိဝေပြီးရိုက်လို့ရတာအခုတို့ကကျိုးနဲ့တားရတယ်ဝေလို့မရသေးဘူးဘယ်နေ့မှဝေလို့ရမှာတော့မသိဘူးအခုကတော့ဝေလို့မရဘူးကဲလာလေချင်းတဲ့သူတွေစတင်ပြီးတော့လိုက်လေဓာတ်ပုံလိုက်ရဲလို့ရပါပြီရှင်နော်ဒါကတော့စစ်ထောက်ဝန်ပတိုနာဘက်မှာဖြစ်ပါတယ်ရှင်ဒီမှာကြည့်ပါဦးလို့အရေးများနေတယ်